ားလုံးမင်္ဂလာပါကျွန်တော်တို့ဒီနေ့ဒီခမက်တချင်ကတော့ဘော်ဒါရီတောင်းဆိုထားတဲ့တချင်ပဲဖြစ်ပါတယ်ဆိုတော့အရင်ဆုံးတချင်မှာပါတယ်ခေါ်လေးတွေပြပါမယ Thank you.